စတက်ကအနာသိပြီနောင်းတိုင်းသားမီဒီယာတို့ဟာငုံချိုရေးအခြေအနေနဲ့ရည်တည်မှုဖက်ခဲတွေကြောင်ပျောက်ကွယ်သွားတယ်လို့တိုင်းသားသတင်းဌာန55ဖုန်းနဲ့ဖော်ပြထားတဲ့နိုင်ငံတကာမြန်မာသတင်း BNI ကပြောဆိုလိုက်ပါတယ်။ထန်းနိုင်ငံချင်းမိုင်မြို့မှာညကွန်မိုင်းကပြုတ်လို့တဲ့ဆရာနာသိန်းကာလအတွင်းထိုင်းမီဒီယာများကလေ့လာခြင်းနဲ့ सियाना ချင်းစနစ်အနှုတ်ရှိရိအတွက်အတော့ချကံငင်းချင်းစာတယ်မိတ်ဆက်ပွဲအခမ်းအနမှာပြောဆိုလိုက်တာဖြစ်ပါတယ် BNN ရဲ့ Bannerey Committee ဥက္ကဌဆိုင်းမင်းကတိုင်းမီဒီယာတို့ချုပ်လုံငင်းတွေရက်တဲ့သွားရတာနဲ့ပတ်သက်ပြီးအခုလိုပြောပါတယ်တရင်တိုင်းပြတ်သွားတဲ့မီဒီယာပေါ့နော်အဲ့အရာတွေကတော်တော်များများရှိပါတယ်ဥမာချင်းပြနေမှာဆိုရင်တဒီမီဒီယာ6ခုရှိတယ်အခု4ခုကပြောက်နေပြီသူ့အတူပဲကျွန်တော်တို့ရှမ်းပြည်မှာလည်းအဲ့လိုပဲ အာပ <es it> ျ <nya> ောက်နေတဲ erm ့တက္ကသ <f ix> <mir> ိ <f ix> ုလ်မီဒီယာတွေကဥမာတောင်ကြီးရဲ့ချေဆိုင်တဲ့မီဒီယာတတော်များများကအလုပ်မလုပ်နိုင်တော့ဘူးတချို့ editor တွေကထောင်ကျနေတယ်ဖမ်းဆီးခံနေရတယ်အဲ့လိုမျိုးတွေအာဒီအလုပ်လက်မဲ့ဖြစ်သွားတဲ့လုလတဲ့တက္ကသိုလ်နှမားတွေလည်းအများကြီးပါတော့အဲ့လိုမျိုးတွေရှိပါတယ်ဒီလိုပျောက်ကွယ်သွားတဲ့တက္ကသိုလ်မီဒီယာအကြီးအကျယ်ကတော့ BNI အနေနဲ့အတိတ်အကျောက်ယူနိုင်တာမရှိသေးပဲနောက်ပိုင်းမှာပြုလုပ်မယ့်စာတန်းတွေမှာ ဒီအတွေ့အကြုံထည့်သွင်းနိုင်အောင်調査သွားမယ်လို့ BNA ရဲ့ညီချင်းလိလစောင့်ကြည့်ရေးတာဝန်ခံကပြောပါရယ်ကျွန်တော်တို့ရဲ့ဒီသံတမန်အမကျွန်တော်တို့ဒီကဒီအရေးအတွက်ဒီပေါ့နော်ဟိုဘယ်လောက်တည်တည်ကြာကြပျောက်ကွယ်သွားတယ်လဲဘယ်လောက်ဆက်ရှိနေတယ်လဲဆိုတာကြီးကိုကျွန်တော်တို့မလုံးနိုင်ပါဘူးကျွန်တော်တို့ကဒီကဒိုင်းသားမီဒီယာအခုလက်ရှိရှိနေရည်တည်နေတဲ့အဲဒီမီဒီယာတွေရဲ့အခက်အခဲဆိုင်ခုံမှုတွေရေးတာပါဆရာနာတင်းပြီးနောက်လူလှစောထုတ်ပေါ်ရေးသားနေတဲ့တည်င်းဌာနတွေကိုစစ်တက်ကထုတ်ဝေခွင့်ပိတ်သိမ်းတာ တဲ့င်းသမားတွေကိုဖန်စီထောင်ချတာချင်း၆ဓာတွေကိုပြုတ်လှတာတဲ့အပြင်လှုပ်လှဆော့ထုပ်ပေါ်ကြီးသားဓာတွေကိုလဲကန့်တင်လာတဲ့အတွက်တင်းဌာနတချို့ယက်နာခဲ့ရပြီးတင်းသမားအများစုကလည်းလှုပ်လှမဲ့ပြစ်ခဲရတယ်လို့ BNI ကဆိုပါတယ်တင်းအလို့ခုဆက်လုပ်နေတဲ့တင်းဌာနတွေနဲ့တင်းသမားတွေကလည်း အရင်ကလိုတည်င်းအလို့ကိုလွွတ်လွတ်လပ်လပ်လှုပ်လို့မရကြတော့ပဲစစ်တပ်ရဲ့စောင့်ကြည့်နေမှုတွေကအမြဲခံနေရတဲ့အတွက်အနေရချာကနေပုံကြီးရှောင်ရင်တည်င်းအလို့ကိုလှုပ်ဆောင်နေရတယ်လို့ BNN ကပြောပါတယ်။ဒိုင်းသားမီဒီယာတွေရှိနေရတဲ့နေရာတွေကအံတာမနဲ့မြေချင်းတယ်။ပြီးတော့မှဘဲမီဒီယာမှာဘသူတွေကရှိနေတယ်ဘသူတွေကပါဝင်နေကြလဲဆိုတာကိုဟိုဒီအာနာပိုင်တွေအလုံးကတိတယ်ပေါ့နော်။ဆိုတော့ဒီလိုအနေထားမျိုးမှာအလလောဟအနေနဲ့လှုပ်လို့နေရတဲ့အနေထားကဒါကလည်းရရှိရည်ရှိယက်တီနိုင်ဖို့အတွက်အခက်အခဲတွေရှိနိုင်တယ်။အများကြီးစိန်ခေါ်မှုရှိရှိ နိုင်တယ်ဘာလို့ဆိုတော့အဲလူတွေအလူတွေကဘလောက်ပဲစိတ်ဆန္ဒရှိရှိတဖက်ကအအချင်းမျိုးအဖန်းခံရတဲ့မိသားစုတွေဘဝတွေဖြည့်ဆီးခင်ရတဲ့အနေသားတွေကအမြဲတမ်းချေချှောက်မှုတွေရှိနေမှာပဲဆင်းရနသိင်းပြီးနောက်တည်င်းဌာနတွေပျောက်ကွယ်သွားတာ ਨੇ တည်င်းတမားတွေကတည်င်းအလို့ကိုရျတ်နာလိုက်ရတဲ့အဓိကအကြောင်းရင်းတွေထဲဘယ်နာရိအခက်ခဲလဲပါဝင်နေလို့ bien aye managing director dot tinyo က set ပြောပါတယ်တကယ်ညဒိုနာတွေကမထောက်ပြန်တော့ဘူးသူမဟုတ်ထောက်ပြန်မဲ့အနေနဲ့အကန့်တ်ဖြစ်တယ်ဆိုရင်အာအထူးသဖြင့်ပေါ့နော်နှကိုတွေကအားအားနဲနေနေတယ်နှကိုတွေကလည်းပဲအယံကိုယုံကန်လှှားနေရတဲ့ ဒီတိုင်းသားမီဒီယာတွေအတွက်ကတော့အချိန်မရွေးလုံးဝပျောက်ကွယ်သွားနိုင်တယ်ဆိုတဲ့အနေအထားတစ်ခုကိုကျမတို့မြင်နေရရပါဘောနော်မသိချာမရင်ရတဲ့အနာဂတ်တစ်ခုကိုအာကြည့်ပြီးတော့မှကျမတို့တိုင်းသားမီဒီယာတွေဒေသခံမီဒီယာတွေကဒီလုပ်ငန်းလည်ပတ်မှုတွေကိုခုနကတို့ကိုတိုင်ရဲ့ဒီကွန်မစ်မန့်တွေနဲ့ဆက်လုပ်နေရတဲ့အနေအထားဖြစ်ပါတယ်ဒါလေးတွေကိုကျမတို့ကခြုံပြီးချိတ်လိုက်ပြီးတော့မှအာဒါကတော့ချိန်လေးပေါ့နော်ကျမတို့ဒီမီဒီယာတွေအထူးသဖြင့်သိငငယ်တဲ့မီဒီယာတွေတိုင်းမီဒီယာတွေကပျောက်ကွယ်သွားနိုင်တဲ့အလားအလာရှိနိုင်တယ် ဒါကြောင့်တိုင်းရင်းမီတဲ့တည်နှာဌာနတွေထက်မှီပြီးမပြောက်ကွယ်သွားအောင်နဲ့တို့ရဲ့တက်ဆိုင်ရလူမျိုးစုလိုက်ဒေသအတွင်းကရိုးရာဓလေ့တွေစီပွားရေးလူမှုရေးလူ့ခွင်ချိုးဖောက်မှုတွေကိုဆက်လက်ဖော်ထုတ်ရေးသားနိုင်ဖို့အတွက်တိုင်းမီဒီယာတွေကိုထောက်ပံ့ပေးနေတဲ့နိုင်ငံတကာလူရှင်တွေအနေနဲ့အခုတစ်ခါပုံပြီးဆက်လက်ကူညီထောက်ပံ့ပေးဖို့ကိုလည်း BNI ကတောင်းဆိုထားပါတယ်။